မြန်မာနိုင်ငံဓာတ်ပုံသင်းကဥဆောင်ပြုလုပ်တဲ့သရုတ်တကြီးမြန်မာနိုင်ငံလုံးဆိုင်ရာဓာတ်ပုံပွဲတော်ကိုမလ20ရက်နေ့ကတရရန်ကုန် Glory မှာစတင်ပြသနေပါဗျ။မြန်မာနိုင်ငံဓာတ်ပုံသင်းရဲ့နှစ်စဉ်ကျင်းပတဲ့သရုတ်တကြီးမြန်မာနိုင်ငံလုံးဆိုင်ရာဓာတ်ပုံပွဲတော်မှာအောမြန်မာ Festival ဓာတ်ပုံပြိုင်ပွဲတွေအတွက်ဓာတ်ပုံပညာရှင်တွေကိုပါဝင်ဖို့ဖိတ်ခေါ်ခဲ့ပါဗျ။မြန်မာပြည်ရဲ့ဓာတ်ပုံပညာတွေတိုးလာဖို့နဲ့အတူနိုင်ငံတကာနဲ့ပါဖြစ်တွေ့လာဖို့အတွက်ကြိုးစားနေတာဖြစ်ပြီးဓာတ်ပုံပြိုင်ပွဲမှာအားထုတ်မှုတွေလည်းတွေ့ရပါတယ်လို့ကိုကျော်ဝင်းကပြောပါဗျ။ကျွန်တော်တို့ကရွှေကျင်စပွဲအောင်မသွားနေတဲ့အတွက်ရွှေကျင်စပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိုးတက်အောင်ပြန်ပွားအောင်လုပ်တဲ့နိုင်ငံတကာအထိထိုးပေါက်နိုင်လာဆိုတော့ကျွန်တော်တို့တကြတဲ့တတိဓာတ်ပုံရွှေကျင်စပွဲလိုင်းမှာဓာတ်ပုံကြိုက်နေတဲ့ဓာတ်ပုံဆရာတွေကနိုင်ငံတကာတိုင်ပွဲတွေမှာအရင်အရင်ကလေးကတိုင်းပါဝင်ရှင်ပြိုင်နေအဲဆုတစိတ်တွေရတယ်နိုင်ငံတကာကိုသွားနိုင်တဲ့အဆင့်ရှိခဲ့ပါတယ်ကျွန်တော်မြင်တာကတော့ဓာတ်ပုံဟာတုကနာလိုက်ပေါ့နော်အားလုံးကစူးစမ်းနေတဲ့အတွက်ရင်တော်ကလည်းစာရင်အများကြီးပြုလုပ်တတ်လာပါလိမ့်ဓာတ်ပုံပညာနဲ့အရေးသွေးတွေကိုတိုးတက်လာစေဖို့ကျင်းပတယ်မြန်မာနိုင်ငံလုံးဆိုင်ရာဓာတ်ပုံပွဲတော်မှာတံပိုးအဖြစ်အနည်းဆုံး2000ထက်ရှိတဲ့ဓာတ်ပုံ266ပုံကိုပြသထားပြီးသုံးရတာကျင်းပသွားမှာပါ2016ခုနှစ်ရဲ့အကောင်းဆုံးဓာတ်ပုံပညာရှင်ဆုကိုရရှိခဲ့တဲ့ကိုမင်းမင်းထွန်းကကမ္ဘာတော်ဝန်မှာခင်မိနေပေမဲ့မြန်မာရိုးရလဲလုံငန်းမတင်ကောသေးဘူးဆိုတဲ့အကြောင်းကိုချပြခဲ့တယ်လို့ဆိုပါတယ်ဆုရတာလည်းကျွန်တော်ဒီ photo essay ပေါ့နော်ဒီပုံဆိုလို့ရှိရင်ကျွန်တော်တို့ဒီ page and message ကတော့မြန်မာပြည်မှာဒီမဟုတ်ဘူးနိုင်ငံတကာမှာလည်းခင်မိထွက်တက်နေပြီဒါပေမဲ့ကျွန်တော်တို့ဒီမြမရိုးရာညင်ကျေးမှုဒီကလဲတွေလည်းကျွန်တော်ကရှိပါသေးတယ်ပေါ့နော်အဲ့ဒါကိုအဓိကထားပြီးပြချင်တယ်ကျွန်တော်ဒီလဲတစ်စီးလုံးကိုကျွန်တော်တို့ဒီအစားအဆုံးကျွန်တော်တို့အဆင့်ဆင့်ဘယ်လိုလုပ်ကင်ရလဲဒီလက်မှုလုပ်ငန်းတွေနဲ့ဖန်တီးရလဲဆိုတဲ့အခက်အခဲတွေဘယ်လိုရှိလဲဆိုတာကိုဟိုအဓိကပြချင်တာပေါ့ပြီးတော့ရိုးရာအမွေတွေကလည်းထိမ့်သိမ့်တဲ့နေပေါ့နော်အဲ့ဒါကျွန်တော်တို့အဓိကထားပြီးတော့ဖိုတိုမက်ဆေ့ချ်ပေးချင်တယ်အဲ့ဒါအဲ့ဒါပါပဲ